นักข่าวก็เลยสไตล์ของชิมยาเจมาร์เองคุณส่วนใหญ่เนาะที่คุณเลือกใช้ปงมามีเนี่ยในปงลีเรซอลูชันถ้าออบเจกต์คุณเลือกลูเทียมาร์เองแต่แม้มังกรลีอาคุยถ้าเราออบเจกต์กับคุณจินซีพินีมาร์เองมีมีโลจินเนี่ยลีอาบมาร์เรกเลนเนี่ยบีโร่ยี่เชตามะโซลูชันและยี่เชลูยามาร์เองแต่เกลูมาร์ก็ที่มาที่ปงกันลีริโกที่ลีอาลีริโกเนื้อเบจันเนี่ยโซลูชันดีบอลลี่มาดับแบกเลนในไลบ้าปีเรียกข้ามามีมีโลจินเนี่ยเนื้อหงูเปลือยามาร์เองมีมีโลจินเนี่ยเนื้อหงูย้ายแทบไปตัวแอนนาเข้าไลบ้าถ้าโซลูชันตัวเนื้อเจ้าหน้าบ้าวีดับแบกเลนในไลบ้ามีมีโลจินเนี่ยเนื้อหงูย้ายแทบบ้าปีแอนนาเข้าไลบ้าดับแบกเลนในไลบ้ามีมีโลจินเนี่ยเนื้อหงูย้ายแทบบ้าอ่ะพี่มาเกลือจะใช้ในไลเลยยาบาร์เองแอนนาเข้าไลเลยยาบาร์เองถ้าก็ทีเลียงเลยดีกว่าเนื้อเบจันเข้ามาตัวหน้าบ้าอ่ะกูเลียงได้มาชินีเลยเลียงสไตล์ของชิมยาบาร์ไหมเลียงได้layer style มาตั้วပြီးတော့ယူမယ်ဆိုရင်လဲရပါတယ်ဒါမှမဟုတ်အခုဒီ layer လေးကို layer style ထည့်ပြပါမယ်ဒီမှာရှိနေတဲ့ effect ဆိုတဲ့သင်္ကေတလေးကိုလာပြီးတော့နှိပ်မယ်ဆိုရင်လဲဒါအတူတူပါပဲဒါ layer box မှာကတော့ဒီ effect ဆိုတဲ့နေရာလေးမှာလာနေရမှာဖြစ်ပါတယ်ဒီ blending option ကိုနှိပ်မယ်ဆိုရင်တော့အခု blending option ကိုနှိပ်လိုက်မယ်ပြီးသွားလို့ရှိရင်ဒီမှာ drop shadow ကိုရွေးကြည့်ပါမယ်drop shadow ဟာသူ့ရဲ့နောက်ခံကိုအရေးထည့်တယ်လို့ပြောပါတယ်ဒါ layer ရဲ့အနောက်ကိုထပ်ပြီးတော့အရေးထည့်ခြင်းနဲ့ဆိုရင် drop shadow ကိုသုံးပါတယ်အခုဒီမှာ multiply line ထားရတဲ့ကြောင့်လို့အရောင်တွေကအနက်ဖြစ်နေတယ် screen ဆိုလို့ရှိရင်ဒီမှာသူကအလင်းနှုံးဖြစ်သွားရတဲ့ကြောင့်လို့မမြင်ရတော့ပါဘူးဒါကြောင့်မလို့အမတို့က shadow ထပ်မယ်ဆိုရင်တော့ multiply line ကပို့ပြီးတော့အသင့်တော်ဆုံးပါပြီးရင်တော့သူ့ရဲ့ overstry ပေါ့ဒီ color ပါပဲမို့နှုံး overstry လေးတွေကတော့ပုံမှန်အားဖြင့်တော့သူက85ပေးပါတယ်ပို့ပြီးတော့ထင်းကျင်တယ်ဆိုရင် overstry ကိုတင်သွားလို့ရပါတယ်ဒီမှာအရင်ရဲ့ပုံတံအရင်ရဲ့နေရာလေးတွေကိုထပ်ပြီးတော့ပုံတံပြောင်းလို့ရပါတယ်။ဒီမှာမပြောင်းမဲနဲ့ mouse နဲ့ဖိပြီးတော့ရွှေ့မယ်ဆိုရင်လည်းရပါတယ်။သူ့ရဲ့အကွာအဝေးတွေကိုမအားတော့တုံးလို့ရတယ်။သူ့ရဲ့ပါဝင်မှုပြန့်နှံ့မှုနှုန်းတွေသူ့ရဲ့အရွယ်အစားတွေကိုဒီမှာလာပြီးတော့ပြင်လို့ရပါတယ်။အရင်ကအရင်ထိနေတဲ့ overstry short ချင်တယ်ဒီမှာ overstry မှာလာပြီးတော့ short လို့ရပါတယ်။တကယ်လို့အရင်ကိုမအားတော့ဒီရောင်မလို့ခြင်းမှုတခြား color တစ်ခုလို့ခြင်းတယ်ဆိုပါတော့ถ้าส่วนใหญ่แล้วဒီမှာအရေးကိုတခြား color တစ်ခုနေနဲ့လာပြီးတော့ရွေးလို့ရပါတယ်။ပုံမှန်အားဖြင့်တော့မတို့ရဲ့အရေးအရာကအနက်ရောင်ဖြစ်ပါတယ်။ overstry ကတော့85ဖြစ်ပါတယ်။ distance တို့ span တို့ size တွေကတော့မိမိလိုချင်တဲ့အနေအထားတိုင်းကိုလိုက်ပြီးတော့ရွေးချက်သွားလို့ရပါတယ်။ draw shadow ကတော့အပြင်ကိုအရေးထည့်တာဖြစ်ပါတယ်။ inner shadow inner shadow ကတော့အတွင်းကိုအရေးထည့်တာဖြစ်ပါတယ်။ inner shadow ကိုနှိပ်လိုက်ရုံနဲ့ inner shadow ကိုပြုပြင်လို့မရပါဘူး။ဒီအမှတ်ထည့်ထားရုံနဲ့ပြုပြင်လို့မရပါဘူး။ inner shadow ကိုပြင်နေတဲ့ဆိုရင် inner shadow နေရာလေးမှာကလေးတစ်ချက်နှိပ်လိုက်ပါ။ဒီလိုအပြာလေးဝင်နေတော့မှဒါ inner shadow ကိုပြုပြင်တာဖြစ်ပါတယ်။သူ့မှာလည်းဒီလိုပဲဒါတွေကိုလိုက်ပြီးတော့ပြင်သွားလို့ရပါတယ်။ outer glow ကတော့အပြင်ကို color လေးတွေကိုဖြန့်ပေးတာပါ။အခုဆိုရင်မက outer glow ကိုတော့ clear တစ်ချက်နှိပ်ပြီးတော့အမှတ်ပေးလိုက်တယ်ဒါပေမဲ့ outer glow မှာဒီလိုမျိုးအပြားဆက်လက်ပေးထားရွေးချက်ထားတာမရှိတဲ့အတွက်ကြောင့်မလို့အခုအမပြင်တာတွေကအမဆက်လက်ပေးထားတယ်ဒီ inner shadow ကိုပဲပြင်သွားပေးတာဖြစ်ပါတယ်ဒါကြောင့်မလို့ outer glow ကိုပြင်မယ်ဆိုရင် outer glow လေးမှာတစ်ချက်နှိပ်ပါပြီးသွားတဲ့အခါမှာဒီမှာလာပြီးတော့ပြင်လို့ရပါတယ်ဒါကအပြင်ကိုပြည့်နှက်မှုနှုံးတွေပါအောက်ခံကအဖြူရောင်ဖြစ်နေတဲ့အတွက်ကြောင့်မမြင်ရတာပါ okay ပေးကြည့်မယ်အောက်ခံကိုတခြားကလာထည့်ထားကြည့်လိုက်မယ်။ဟောဒါဆိုလို့ရှိရင်တော့သူကဒီမှာပြန့်နှံ့မှုနှုံးအယောင်လေးကိုမြင်ရမှာဖြစ်ပါတယ်။အခုဒီကောင်လေးကိုထပ်ပြီးတော့ပြင်နေတယ်ဆိုရင်ဒီ outer glow ပေါ်မှာ double click နှိပ်လိုက်ပါ။ဒါဆိုရင်သူကဒီမှာထပ်ပြီးတော့ပြင်လို့ရပါတယ်။ပြန့်နှံ့မှုနှုံးနေ outer glow သူ့ရဲ့အရွယ်စားတွေကိုဒီမှာပြင်လို့ရပါတယ်။ဒါကဒီမှာအဝါရောင်လေးကိုရွေးထားလို့ပါ။ပုံမှန်အားဖြင့်တော့အမတို့ကဒီဟာလေးကအဝါရောင်လေးကပို့ပြီးတော့လှပါတယ်။တခြားအယောင်တွေပြောင်းလဲပြီးတော့တုံးမယ်ဆိုရင်လည်းတုံးလို့ရပါတယ်။အဝါရောင်ကတော့ပိုလာရတဲ့ကြောင့်မလို့အဝါရောင်ကိုသူကပေးပြထားတာဖြစ်ပါတယ်။တခြား color အဆက်လေးတွေလည်းပေးလို့ရပါတယ်။တကယ်လို့ဒီပုံမှာ outer glow မထည့်ချင်တော့ဘူးဆိုရင်ဒီမှာအမှတ်ဖြုတ်လိုက်ပါ။ဒါဆိုရင်ဒီပုံမှာ outer glow မရှိတော့ပါဘူး။ inner glow ကတော့အတွင်းကိုအလင်းလေးတွေပြန့်နှံ့သွားတာဖြစ်ပါတယ်။ outer glow နဲ့အတူတူပဲအပြင်နဲ့အတွင်းနဲ့ပဲကွာတာဖြစ်ပါတယ်။ဟောဒါဆိုရင်ဒီမှာအထည်ထဲမှာအလင်းလေးတွေဝင်သွားပါပြီ။အမ်ဘောကတော့သူ့ကိုဖောင်းကျွမ်းအောင်လုပ်တာပါဆက်လုံးလေးတွေဆိုရင်ပို့ပြီးတော့တည်တာပါတယ်ဒီလို object တွေကတော့ဒီလိုပုံစံမျိုးပဲဖြစ်သွားမှာဖြစ်ပါတယ်ဆက်လုံးတွေဘာတွေဖောင်းကျွမ်းတဲ့ဆိုရင်တော့မတို့ကဒီမှာ bevel ambush ကိုရွေးချယ်ရမှာဖြစ်ပါတယ် style တွေမှာမိမိလိုချင်တဲ့ ambush style လေးကိုရွေးချယ်လို့ရပါတယ်ဒါကတော့ဖောင်းကျွမ်းတဲ့ပုံစံတွေပေါ့သူ့ကိုအသေးစိတ်ဒီမှာလာပြီးတော့ထပ်ပြီးတော့ပြင်လို့ရပါတယ်ဒါကတော့ခုဆိုရင်ဖောင်းကျွမ်းတာကမတို့ကအဖြူနဲ့အနက်နဲ့ဂျားထဲမှာဖောင်းကျွမ်းနေတာပါတခြား color လေးတွေပေါ်မှာလည်းမူတည်ပြီးတော့ဖောင်းကျွမ်းလို့လည်းရပါတယ်ပ
ပုံမှန်အဖြစ်တော့အဖြူနဲ့အနံ့နဲ့ကိုပဲဖောင်းကြတာများပါတယ်။မလိုချင်တော့ဘူးဆိုရင်တော့သူ့မှာအမှတ်ဖြုတ်ထားလိုက်ပါ။မလိုချင်တော့တဲ့ဟာတွေကိုအမှတ်ဖြုတ်လိုက်ပါ။ကာလာအိုဗာလေးဆိုတာတော့ဒီလေယာတစ်ခုလုံးကိုဝမ်းကာလာဖြိတ်လိုက်တာပါ။ဒီမှာကာလာအိုဗာလေးထည့်သွားတာဖြစ်ပါတယ်။ overstreet short လိုက်မယ်ဆိုရင်တော့ဒါအယောင်လေးတွေကပပလေးပဲထည့်သွားတာပါ။တရရခိုင်နှုန်းဆိုရင်တော့အယောင်အပြည့်ထည့်သွားတာဖြစ်ပါတယ်။ gradient over လေးကတော့ဒီပုံတစ်ခုလုံးကိုကာလာအယောင်ပြေးလေးတွေထည့်ကျင်နေဆိုရင် gradient over လေးနဲ့ထည့်ပါတယ်ဒါပေမဲ့ဒီကာလာ over လေးမှာအမှတ်ထည့်ထားတဲ့အတွက်ကြောင့်မလို့မတို့ gradient over လေးကိုမမြင်ရပါဘူးဒါကြောင့်မလို့ဒီ၃မျိုးသုံးမယ်ဆိုလို့ရှိရင်တော့တစ်ခုချင်းစီလိုချင်တဲ့ဟာမှာပဲအမှတ်ရွေးချယ်ပေးထားရမှာဖြစ်ပါတယ်ကျန်တဲ့ဟာတွေမှာအမှတ်ဖြုတ်ထားရမှာဖြစ်ပါတယ်အခုဒီမှာ gradient over လေးမှာမိမိကြိုက်တဲ့ over လေးပုံစံကိုရွေးချယ်ပါ okay ပေးပါမယ်သူ့ရဲ့ gradient ကိုထပ်ပြီးတော့ပြင်လို့ရပါတယ် overstreet short ကြည့်လိုက်မယ်ဒါကတော့မိမိစိတ်ကြိုက်မိမိဉာဏ်ရှိသလိုမိမိရဲ့စိတ်ကူးတစားစိတ်ကူးအတိုင်းပဲပြုပြင်လို့ရပါတယ်။ဒီလိုပဲပက်တန်ဆိုလို့ရှိရင်လည်းသူ့ကိုပက်တန်လေးတွေဖြည့်သွားမှာဖြစ်ပါတယ်။မိမိစိတ်ကြိုက်ပက်တန်ကိုယူလိုက်ပါ။ပြီးတဲ့အခါမှာဒီမှာ overstreet နဲ့အတိုး short နဲ့လုပ်ပြီးတော့ကြည့်ကြည့်ပါ။ stroke ကတော့ဒီ object တစ်ခုလုံးကို stroke ပတ်သွားတာဖြစ်ပါတယ်။ stroke ပတ်တဲ့အခါမှာ position မှာ outside ဆိုရင်အပြင်ကိုပတ်ပြီးတော့ inside ဆိုရင်တော့ option ရဲ့အတွင်းကိုပတ်တာပါ။center ဆိုရင်တော့ဒီ offset ကိုအလဲကောင်မှာထားပြီးတော့ stroke မြင်းပတ်သွားတာဖြစ်ပါတယ်ဒါကတော့မြင်းရဲ့ bezel ပါဘယ်လောက်ထိမြင်းကိုအထူအပားလဲဆိုတာကိုရွေးချယ်တာဖြစ်ပါတယ်ဒီလိုမြင်းပတ်တဲ့အခါမှာလဲမတို့က fade တိုက်မှာ one color နဲ့ပတ်လို့ရတယ်လို့ gradient နဲ့လည်းပတ်လို့ရပါတယ်ဒီမှာမိမိစိတ်ကြိုက် gradient ပုံစံတန်ကိုရွေးချယ်ပါ pattern နဲ့ပတ်ချင်တယ်ဆိုရင်တော့ဒီမှာ pattern ကိုရွေးချယ်ရမှာဖြစ်ပါတယ်ဒါကတော့ layer style လေးတွေကိုထည့်တာဖြစ်ပါတယ်တကယ်လို့ဒီ layer style လေးကိုအမဒီ type 2ကိုသင်တဲ့အခါကျလို့ရှိရင်လည်းစလုံးလေးတွေကို layer style လေးနဲ့ထည့်ပြပါဦးမယ်အခုဒီမှာ draw shadow လေးကိုမြင်နေတယ်ဆိုရင် draw shadow မှာအမှတ်ထည့်လိုက်ပါမသုံးချင်ဘူးဆိုရင်ဒီ draw shadow မှာအမှတ်ဖြုတ်ထားလို့ရပါတယ်ဒါမှမဟုတ်ဒီ draw shadow ကိုအပြည့်ဖြတ်လိုက်ခြင်းနဲ့ဆိုရင်တော့ဒီ draw shadow မှာလာပြီးတော့အမှတ်ဖြုတ်လိုက်ပါတကယ်လို့ဒီ effect တွေကိုမလိုချင်ဘူးအပြီးဖြတ်မယ်ဆိုရင်တော့ effect တွေအားလုံးကိုယူပြီးတော့ဒီမှာရှိနေတဲ့အမှိုက်ပုံတွေကိုလာထည့်မယ်ဆိုရင်ဒါဆိုရင်သူ့ကိုဒီမှာ effect အခုမှတုံထားတာမရှိတော့ပါဘူးတကယ်လို့မတို့ဒီမှာရှိနေတဲ့ strawberry သီးလေးကို style ပြောင်းနေတယ်ဆိုရင်ဒီပုံလေးကိုသွားပြီးတော့ layer ရွေးချယ်ရမှာဖြစ်ပါတယ်ပြီးတဲ့အခါမှာ efface ကိုနှိပ်ပါမယ် draw shadow ကိုတုံပါမယ်ဟောဒါဆိုလို့ရှိရင်သူ့ရဲ့နောက်မှာအရေးချတာပြင်နေတယ်ဆိုရင်ဒီမှာထပ်ပြီးတော့လာပြင်လို့ရပါတယ် inner shadowအောက်တာဂလိုအင်နာဂရိုမိမိလိုချင်တဲ့ effect တွေကိုဒီမှာလာပြီးတော့သုံးသွားလို့ရပါတယ်တကယ်လို့ဒီမှာရှိနေတဲ့ style တွေတခုမှမလိုချင်တော့ဘူးဆိုရင်တော့ style stray ဟာလေးကိုသွားလိုက်ပါပြီးရင်ဒီမှာ none ဆိုတာလေးကိုတစ်ချက်လိုက်လိုက်ရင်ဒါဒီမှာအမှတ်ထည့်ထားတဲ့ဟာတွေအကုန်လုံးပျောက်သွားပါတယ်ဒါဆိုရင်တော့သူ့မှာ bar style မှမရှိတော့ပါဘူးဒါတွေကတော့ဆက်ခပေးထားတဲ့ style တွေပါဒီပေးထားတဲ့ style တွေကိုပဲမအားတော့ကထပ်ပြီးတော့အသေးစိတ်ပြင်နေတယ်ဆိုလို့ရှိရင်ဒီမှာ inner shadow မှာဆိုရင်လည်း inner shadow အသေးစိတ်သွားပြီးတော့ထပ်ပြင်လို့ရပါတယ်။ဒါကယူသုံးထားတဲ့ style တွေကိုပြင်တာဖြစ်ပါတယ်။ဒါကဒီမှာပေးထားတဲ့ style တွေကိုယူသုံးတဲ့အခါမှာပြန်ပြီးတော့ပြင်တာဖြစ်ပါတယ်။ဒီခါကျတော့လို့ရှိရင် style တွေကအကုန်မပါတတ်ပါဘူး။ဒီမှာရှိနေတဲ့ present bar ကိုနှိပ်ပြီးတော့ထပ်ပြီးတော့ထပ်ဖြည့်ရမှာဖြစ်ပါတယ် expand နဲ့ထပ်ပြီးတော့ဖြည့်တာပါအခုလက်ရှိယူထားတဲ့ style တွေကိုမကြိုက်တော့ဘူးဆိုရင်တော့ဒီမှာနန်းပြန်ထားပါမိမိစိတ်ကြိုက် style တွေဖန်တီးခြင်းနဲ့ဆိုရင်တော့ဒီမှာရှိနေတဲ့ blending option အောက်မှာမိမိစိတ်ကြိုက်ဖန်တီးလို့ရပါတယ်အသင့်သုံးခြင်းနဲ့ style တွေလုပ်ပြီးသားအသင့်သုံးခြင်းနဲ့ဆိုရင်တော့ style ကိုရွေးချယ်ပြီးတော့ဒီမှာလာပြီးအသင့်သုံးလို့ရပါတယ်အသင့်သုံးပြီးသားဒီ style တွေကိုထပ်ပြီးတော့ပြင်ခြင်းနဲ့ဆိုရင်ပြင်ခြင်းတဲ့နေရာမှာကလေးတစ်ချက်နှိပ်ပြီးတော့ထပ်ပြင်သွားလို့ရပါသေးတယ်ဒါကတော့လေယာဉ်ထဲမှာရှိနေတဲ့လေယာဉ်စတိုင်ရဲ့အသုံးပြုနည်းဖြစ်ပါတယ်